โอเคအဲ့ဒါတော့ရုပ်ရှင်စီးရင်ကလူကြီးတွေရဲ့သဘောတူသဘောပေါ့နော်မအမကတော့ဖြစ်စေချင်တာကတော့ပေါ့နော်အဲ့ပေါ့ဟိုဥကျော်ဟင်းကသူဒီလူဘဝကိုသူစွန့်ခွာပြီးတော့သင်္ကန်းဝင်နေဆိုတော့သင်္ကန်းဝင်နေကြတော့လေဒီတိုင်းထားပြန်တော့လေတိတ်နော်ဟိုအဆင်မပြေဘူးလို့ထင်တာပဲအဲ့တော့ဟိုလုံးကသူကမင်းသားဖြစ်လာတဲ့အပိုင်းကသူ့ရဲ့အသက်ကသုံးချိုးနှစ်ချိုးလောက်ကမင်းသားဘဝကိုသူဖြတ်တန်းလာခဲ့ဆိုတော့အဲ့လိုဟိုလုံးကပုံကိုပဲထားရင်တော့ဟိုကောင်းမလားလို့စဉ်းစားတာပေါ့เนาะဒါပေမဲ့ဒါစင်းဝါလူကြီးရေဆုံးဖြတ်ချက်ပေါ့เนาะအဲ့မှာပုံကြီးပုံဆိုတော့ပုံကြီးပုံနဲ့ကြတော့တမျိုးတော့ဖြစ်သွားတာပေါ့เนาะအစည်းယုံးမှာဒီလိုရုပ်ထုအမှတ်တရကြီးထားမယ်ဆိုရဲခါကြတာပေါ့เนาะဟိုတော့ပုံစံဆိုတော့ဘာပဲပြပြောဒါဟိုစိတ်ထဲမှာလည်းရင်းနှီးတရားပုံစံပြီးတော့ဖြစ်တာပေါ့เนาะအဲ့မှာဟိုဒီလားပရမတော့မကလည်း Facebook တော့ဖွင့်ထားတယ်ဒါပေမဲ့ Facebook တိတ်မသုံးဖြစ်တော့ဘောဒီနောက်ပိုင်းမှာသုံးတော့သုံးတယ်နည်းနည်းကျဲသွားတော့ကျဲသွားတော့အဲ့နေ့က Facebook စဖွင့်လိုက်တဲ့အချိန်မှာဟိုဥကျော်ဆုံးတယ်ကျန်တော်မူတဲ့တရင်ကြောင့်အရန်စိတ်ထဲမှာလေနှမျောတာလေစိတ်တိခိုက်သွားတာပေါ့နော်ဘာလို့ဆိုဥကြုံနဲ့မာရကားတွေရိုက်ခဲ့ရတယ်လေကား3ကား4ကားလောက်ရိုက်ခဲ့ရတယ်နောက်ဥကြုံနဲ့ပေါက်ကားဆိုရင်နောက်မဆုံးတဲ့ကိုကန်ချုံစာဟိုမောင်လေးတို့ငယ်ဦးမယ်နဲ့တူတယ်ကြည်ရလားမကြည်ရလားမသိဘူးပေါ့နော်မားတို့အိတ်ခက်ကတော့မားကသပင်တချမ်းတူတချမ်းရှိလေးနဲ့တော်တော်အိတ်သပင်ကတော်တော်ဟိုနာမည်ကြီးသွားတဲ့သပင်လေးပေါ့နော်နောက်ဒီအိတ်နောက်မဆုံးတဲ့ကိုကန်ချုံကတော်တော်လည်းပေါက်ကားဖြစ်တယ်အဲ့တော့ဘာပဲပြောခုနောက်ပိုင်းမှာဥကြုံကဘုန်းကြီးဝတ်သွားတော့လေ तू तू အတွက်ကကောင်းတယ် तू ကအဓိပ္ပာယ်ရှိသွား तू ဖြတ်တန်းတယ်ပေါ့နော်အဲ့လိုမျိုးမားတို့ဥကျော်အတွက်လည်းကောင်းတယ်ပေါ့မားတို့လည်းဒီလိုမျိုးပဲဘဝမှာဒီလိုမချနိုင်ကြအောင်လေလူတွေကပလန်မချပြီးသွားနိုင်ကြအောင်ဥကျော်အဲ့လိုမျိုး तू က तू ပလန်ချပြီး तू သွားတယ်နောက်ဘာပဲပြောအဲ့အတွက်လည်းဟိုဥကျော်အတွက်လည်းမားတို့ကဟိုစုံသွားပြီမဲ့ तू ကောင်းရအောင်လေရောက်သွားမယ်လို့ယုံကြည်တယ်ပေါ့နော်အဲ့အဲ့လိုမျိုးပေါ့ဟုတ်ကဲ့ပါပရိသတ်ကြီးပေါ့နော်ဟိုဘာလို့ခေါမလဲအမကนุปัญญาโฉ่แล้วฉิดเนี่ยแล้วเนี่ยนูเลยอ่ะจ้องไม่รู้บาเปียวๆโหอลุเตียคู่ฉิมมาปาแล้วป้าเลยดีโควิดไม่ผิดกันเนี่ยมารัวคัดเจ๊ๆไปย้ายหนีอ่ะล่ะเออบาเปียวอย่างนูก็มินทมี้ว่ะคู่จ้องแล้วมารัวอเมริมาริลงหนีจาพี่ซอมินทมี้ไซต์တော့မဟုတ်တော့ပြီမဲ့บาเปียวมารัวนุปัญญาโยนฉิดเนี่ยแมนดูเลยแล้วจ้องไม่รู้นุปัญญาเนี่ยเล่นลุกตั๋วบาเมฉิดแต่ปริตัจจีอ่ะเลยอเมริอ้าไปบาหลุပြောฉิมมาเลย